င်းမဲ့ဘဝခရီးမောင်ချောင်းမြူတာရအကျဉ်းနာကဘာမောက်အချင်းများနဲ့တွေ့တွေ့ကမေကလေးမောင်ရဲ့နာမသက်ဆုံးကြအောင်ကျူရှင်ကမိချစ်များနဲ့အားပေးကပါရမီဖြည့်လို့လိုက်ခဲ့မှာမမဝရဲ့အလိုအဆုံးမင်းအမြဲတမ်းပြုံးရစေမှာမေဘဝရဲ့တသက်လုံးအမြဲပြုံးလို့မောင်အေးများစီမှာစေကဘာတိုင်အောင်မကုန်းဆုံးနိုင်တော့ချစ်ချင်းတရားတွေရှောင်းမဲ့ဘဝခရီးလမ်းမှာဖြောင်းယူတာရအကျဉ်းနာကဘာမောက်အချင်းများနဲ့တွေ့တွေ့ကမေကလေးမောင်ရဲ့နာမသက်ဆုံးကြအောင်ကျူရှင်ကမိချစ်များနဲ့အားပေးကပါရမီဖြည့်လို့လိုက်ခဲ့မှာမမဝရဲ့အလိုအဆုံးမင်းအမြဲတမ်းပြုံးရစေမှာမေဘဝရဲ့တသက်လုံးအမြဲပြုံးလို့မောင်အေးများစီမှာစေကဘာတိုင်အောင်မကုန်းဆုံးနိုင်တော့ချစ်ချင်းတရားတွေပါရမီပြည့်ပြီးတာလာတဲ့မောင်ရဲ့အိမ်လူဇနီးတို့ရဲ့မိလိုရာအကုန်ပြည့်စည်ဖို့မောင်ကျူလာပါမယ်မမဝရဲ့အလိုအဆုံးမင်းအမြဲတမ်းပြုံးရစေမှာမေဘဝရဲ့တသက်လုံးအမြဲပြုံးလို့မောင်အေးများစီမှာစေကဘာတိုင်အောင်မကုန်းဆုံးနိုင်တော့ချစ်ချင်းတရားတွေဝါရှောင်းမဲ့ဘဝခရီးလမ်းမှာဖြောင်းမြူတာရအကျဉ်းနာကဘာမောက်အချင်းများနဲ့တွေ့တွေ့ကမေကလေးမောင်ရဲ့နာမသက်ဆုံးကြအောင်ကျူရှင်ကမိချစ်များနဲ့အားပေးကပါရမီဖြည့်လို့လိုက်ခဲ့မှာမမဝရဲ့အလိုအဆုံးမင်းအမြဲတမ်းပြုံးရစေမှာမေဘဝရဲ့တသက်လုံးအမြဲပြုံးလို့မောင်အေးများစီမှာစေကဘာတိုင်အောင်မကုန်းဆုံးနိုင်တော့ချစ်ချင်းတရားတွေပါရမီပြည့်ပြီးတာလာတဲ့မောင်ရဲ့အိမ်လူဇနီးတို့ရဲ့မိန်လိုရာအကုန်ပြည့်စည်ဖို့မောင်ကျူလာပါမယ်မမဝရဲ့အလိုအဆုံးမင်းအမြဲတမ်းပြုံးရစေမှာမေဘဝရဲ့တသက်လုံးအမြဲပြုံးလို့မောင်အေးများစီမှာစေကဘာတိုင်အောင်မကုန်းဆုံးနိုင်တော့ချစ်ချင်းတရားတွေပါရမီပြည့်ပြီးတာလာတဲ့မောင်ရဲ့အိမ်လူဇနီးတို့ရဲ့မိလိုရာအကုန်ပြည့်စည်ဖို့မောင်ကျူလာပါမယ်မမဝရဲ့အလိုအဆုံး